အော်ဝဲမင်္ဂလာပါဗျာနော်ဒီနေ့တဲပွဲပြတ်သွားရမယ်လားဆက်ပွဲကောင်းလေးပဲနော်เฮ้ยဟုတ်ကဲ့ပါပြည့်စွေပထမမှတ်မှာဟုတ်ကဲ့ပါအဲ့တော့ပေးလိုက်ရဲလို့ပြအပေးပါမယ်တဲဘကမင်းအောင်ပြန်ရဟုတ်ကဲ့အခုတည်ထားတဲ့ပွဲတွေပါရှင်းရပြည့်တဲ့ကျေးဇူးတင်ပါဗျငါတဲဘကမညာလေးဘူးဗျငါတဲဘကကြီးပိုနေအဲ့တော့မဲ့ပွဲစပါပြီဗျာနော်အတော်စင်ဘက်တစ်ချက်ပြေးလိုက်ပြီဗျာနော်ဝေးပါပါလေဗျာနော်လက်ဩပါအာမကြည့်ရအစင်ပြေးရတာငါတဲ့ခေါ်ပါပဲခလုံးမပေါ့လားကျင်းပြပင်းနေထောင်လောက်လောင်းနေတယ်ကျွန်တော်တို့ဟုတ်ကဲ့ဝမ်းလက်ပါဗျာနော်တော်တင်ဓမ္မစတင်ရရှိပါဗျာဝမ်းလက်ပါတော်တင်စပါနော်တော့လုံးထက်ပေါက်ပါဗျာတူးလက်ပါဗျာတော်စင်လေးရတယ်ဟုတ်3လက်ပါတော်တယ်ဗျာနော်ငါပြင်းနေကတော်စင်စာပဲခံရမှာငါဟိုဘက်ကကုန်ခွေးရတယ်ခံရမှာဗျာငါပြင်းနေပိုက်နေတော့ဟုတ်โอ้ล่ะบาเอาไงเออโอเคเลยโอ้ยต้องรู้สิ
ဆရာလေးနဲ့အဆင်ပြေသွားပြီလားဘူးလေဘာလို့လဲဘယ်လိုနဲ့ဆရာလေးနဲ့အဆင်ပြေရအောင်မသိဘူးကျွန်တော်လည်းအကုန်လုံးနဲ့ပြေရဝါဖို့ပကောင်းတယ်ဗျာနော်ကြောင်းလိုက်ပင်နဲ့ဖန်တာဝါဖို့ဝါဖို့ပါညာလာလာကိုလာရောဟာတော်တဲ့ချေခွင်လက်ဝါဝါမှာဝမ်းဖို့ပါဟုတ်ကဲ့ပါဖို့ပြင်လာပါဗျာ။တောင်းကဲကွာကပြိတ္တပါတဲ့။ဖို့ပါဖို့ပါမှာဝါဖို့ပါတန်းစင်းနေတောင်းတိုက်တို့ဘက်ကဘဝသိမ်းလာလို့ဒီဘက်ကပြေးဆိုးရေဖုံးဆက်ပြီပါဗျာနော်ဖုံးဆက်ပြီပါဗျာနော်ကြည်လို့ခြင်းနဲ့ဆိုကြည်ကောင်းလို့နဲ့တင်ဟုတ်ကဲ့ကောင်းတယ်ဗျာလက်ကရှည်နေတယ်ဝမ်းဖို့ပါဒီရကမဟုတ်လည်းနော်ကျွန်မဆက်ပြီးတုံးချက်ပေါ်သွားကြသူ့ကိုပြောပါပါဘူးဒီရကမဟုတ်ဘူးအဖိုးမဒုက္ခပေးနေတယ်ဗျာနော်ကိုတူပါငါတို့ငါမင်းနဲ့ကသူတို့ဖမ်းနေကြဖြစ်နေတယ်ဒါပဲလေ2 4 2 4ပไปดูบาไปบ่าจี้บลอกเลยไม่ตีอยู่อ่ะเนี่ยครับไปบ่าจิ้งละจิ้งละลงมึงล่ะบ่าเด้อครับไปตู้บ่าว่าออนซับไปเตยนี่เด้อครับเนี่ยครับสิตู้บ่าบ้านเล่มาบ่าชวยชิ้นลงขึ้นมาบ่าเด้อ
再办2票外边。就这嘛。72到这结果你给我们用了好威严啊可以做过千万的OK， 咱们就这样的。哎，猪八戒。哎吧。哎，猪八。好了不要熬夜了。哎吧。都哎吧呀。哎都吧。你把那个东西你接过去，后面那要不要？那将来的搞你呢 ？OK 吧，哥哥你们来呀，搞那个啥子 ？Nine two 吧。这不呢，零嘛呢？two nine 嘛，那这不呢零嘛呀？搞那啥子？阿伟阿友啊。他们都不敢上面去了，到这上面专门弄去。打高门哇！将来没得出路，龙根外边。这边那个呀，台北出来没讲好耶，快递站也没了。Three night， 他们在玩着呢，将来台北龙宝玩。Four nine 嘛，拿出来龙三倍，拿出来龙三倍比啊 ，Four nine 是多少钱？八nine 嘛，往那边，那将来三倍，到龙三倍报表了。八nine 嘛，我这过天呢，别说两亿哦。Nine five 吧。往那边，那往那边那边了。哦。
ラフファイバーちゃんと回れだな。できるよ。光能量多点。张大爷、奥英爷、格布鲁爷、林马爷带过来，东人的，不是哪把的。One five 吧 ，Level five 吧这。公呀！快完嘛！完快吧别！哦，你们那啥叫做在工厂买的？拜关吗？王拜吧。玩坏吧。撸快快快！撸快！哎，哎，那就叫没啥的，他切的。快，撸快！快，撸吧！高买的哈。高买的，红色的呢？这就把奥尼尔的给偷东西了，哎，这个。奥尼尔偷东西，明天拉拉的。哦，这边呢，对咱们啊，另外边的嘛，对六六六的。那个阿基吧，谁嘞？这个送，这个应该差不多没事。哪里要的呗？要的。那就来点西瓜的。这里也比较好，我刚没看到。这个也到那么远，给他。
ခဲ့တယ်ပြောရလို့ကျင်လာရတယ်ခဲ့တယ်လုံးတယ်နေလေဟုတ်တယ2စစ်ပါ toy နဲ့ပြင်မှာပူတယ်ပွားပုံရတယ်ဟုတ်တယ်တော့နေ့တွေနဲ့ပွားပဲပွားဆက်ဆက်ဆက်ပဲတော့အရင်ဥဝနဲ့တွေ့ရကြတော့ဥဝဲကိုတင်ပုံနေနေတယ်2စစ်ပါနောက်ပွဲကကလေးလေးနဲ့ဆုံးမယ်နော်တော်စင်းနေရာမှာကလေးလေးနဲ့စစ်တူပါအောင်ကြီးကဖတ်သွားဖိုင်းလစ်တင်တော့အကြည့်ပဲဗျာနော်ဘာလို့လဲမလဲဘောဘောလဲတူးစစ်ပါတော့လက်ပြုတ်ကိုမခံနိုင်ဘူးတော်လေးရပ်ကြည့်လို့မခံနိုင်ဘူးအမှတ်မှားပြီးရတယ်ကိုယ်ကမှတ်သိစိုးရတယ်ဟုတ်ကလေးနေပါဒီစစ်ပါစစ်စင်တော့ဟုတ်တယ်လို့ဘွားပုံမလားခရိုကံမလားမသိဘူးခလိုဘွားပုတ်တဲ့သူပြေးတဲ့ဝါခလိုထားကန်လိုက်မှန်အောင်ပါဘောမရဒါကျင်းနေ42ကစက်ခန်းထဲမှာရှိနေတယ်ညာနေပါဦးเนาะไปเปียกว่าแล้วบาชื่อน้องอาเป็นโอเคบาชื่อละอย่างคือน้องเนี่ยปวดเลยอ่ะกูจนกระดาษอ่ะกูซ้ายจนกระดาษอ่ะกูไม่เห็นรู้ได้ถึงเลยแหละพี่เนี่ยนะเออพี่ดีโดนเนี่ยกระดาษเราอ่ะกูไม่มีมุติอยู่ครับแบดพี่ดีกูมาไปแค่ละครับครับแล้วคราวนี้ตีขึ้นมาจีบไปแล้วเนาะไปเป็ดว่าลูกอ่ะတော့ကြာမပြန်သေးရရှိပါသေးတယ်နော်ဟုတ်ကဲ့ပါမင်္ဂလာပါဗျယူကရိန်းနဲ့အားပေးနေကျေးဇူးတင်ပါတယ်ပွဲမပြီးသေးတော့ line မှာလည်းဆင်းသွားကြလားမသိဘူးကိုဇင်လင်းစိုးနာမည်ပေါ်ပြီးပါတယ်ဟုတ်ကဲ့ဒါရက်ကဘယ်လိုလဲဖိုင်နယ်လေးနဲ့ပြောလို့ရတယ်
哦，你对我没不比你。阿拉没不变啥吧？原来不有蓝鞋的变了，为阿贝亚王，跟那蓝毛变成王家的，都是吧？绿色吧，没看到包边了。绿色吧，好，大背面我们先啊，绿色背面摇摇我吧对。到那个绿色边没差，牛的将来差嘛个。俺过几天都约了啊都。啊，外皮嘞是风速九十吧，然后就拿蓝毛九点没办法。十对吧？啊，过来接了，哎呀，好干吧的。哦。拜高要这边，那右边要来了。好色皮多一个，好色皮吧，宝贝。那这关系吧，我们呢，是那边吧。这好吧，长嘛，顺利嘛。对呀，他也玩去。好嘞，别，那么得看那嘞。慢压一压 ，seven 后拨一下。Hello， 要注意严肃。seven 后拨。光那边招待啥的？来人，你去嘛？来，来，过去先，来，十点半。哎，好吧，十点半，不弄了，十点半，那知道。没地方，知道背上来的，背上来的，这个风景嘛，那晒没天的，那比如说，过雨的呢，来的呢，来晒没天的，那就来的没高冷的，没就没话了。那不，嘛嘛，嘛嘛嘛。这边来了，哪里来？你来嘛 ？OK， 那这是不会搞的细节了，那？好来嘛？来好吧？好了呀，这是，啊，好，来嘛，滚蛋呀，不要丢呀，滚蛋呀，有钱没拿，好吧，好呀，钱没拿，那阿丁怎么死啊？咋的？咋的？滚蛋来打你了，阿丁怎么死啊？大哥。那这再不要了，不得了！昨天你嘛，可怜你得了，漂亮漂亮的。哎，昨天这个龙龙不好嘛，不好了。好来嘛。
နော်တနုစာပင်ညံနေပြနော် point 9မှာနောက်ထပ်ဆက်ပွဲရှိပါသေးရနော်ဆက်လက်ပြီးတော့အားပေးပါအောင် point 9ပါဗျအောင်ပါဗျာအောင်ကြီးလက်ကလည်းအိုးပိုက်သေးတူပါဗျာနော်ပြီးဆုံးပါပါနောက်ထပ်တဲပွဲဆက်ပွဲဆက်လက်ပြီးအားပေးပါအောင်ဒီကြပါဗျာနော်နောက်ထပ်ဆက်ပွဲဘယ်လိုလဲဆိုတော့တင်းနေမှာခလေးနေတော့တဲအားမဖြစ်မဖြစ်တော့မတည်သေးတော့ဖြစ်တဲ့ဆိုကျွန်တော် live မကြိုတင်ပေးပါမယ်အားလုံးပဲကျေးဇူးတင်ပါဗျာအားလုံးပဲပေးလိုက် share လုပ်ပြီးတော့အားပေးကြပါအောင်နော်ဒါတူပါဘူးဒီကဘတ်တူပါဘူးနော်ဒါပါဥမာမဆရာကြီးလားဟဲ့ဥမာဆရာကြီးလားဒီဒီမာတယ်